အားလုံးကြံပြမလာပဲကျမကျင်းဟာလက်ကြီးတပါပါအမြဲတမ်းကျမနေဖို့ကိုမိမိရဲ့နေထိုင်အောင်ပတ်ဝန်းကျင်ကနေလွတ်လင်းတကူရနိုင်တဲ့တဘာဝအသီးနှံတွေကတောင်းဝင်အပြည့်ဝယူပေးနိုင်နေဆိုတာကိုသင်သိပါသလားတဘာဝအသီးနှံတွေကိုအသုံးပြုပြီးတော့ကျမတွေတွေ့ရရှိနိုင်မယ့်အကျိုးကျေးဇူးတွေအကြောင်းကိုတဘာဝရဲ့လက်ဆောင်အစီအစဉ်ကနေတင်ဆက်ပေးသွားမှာပါဒီကနေ့မှာတဘာဝအသီးနှံဖြစ်တဲ့ချက်သွန်ဖြူရဲ့အကျိုးကျေးဇူးရအကြောင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ချက်သွန်ဖြူစားခြင်းကနေရရှိနိုင်တဲ့အကျိုးကျေးဇူးတွေကဘာတွေလဲဆိုတာကိုပြောပြပေးသွားမယ်နော်ချက်သွန်ဖြူချက်သွန်လီဆိုတာမျိုးကဟင်းတွေချက်တဲ့အခါမှာမပမဖြစ်ပါအရင်တစ်ခေါက်မှာချက်သွန်တွေရဲ့ကျန်းမာရေးအကျိုးကျေးဇူးတွေအကြောင်းကိုပြောပြပြီးဆိုတော့အခုတစ်ခေါက်မှာတော့ချက်သွန်ဖြူရဲ့အကျိုးကျေးဇူးတွေအကြောင်းကိုတင်ဆက်ပေးသွားမှာပါချက်သွန်ဖြူကဖုတ်ပြီးတော့စားရတဲ့သူလည်းရှိတယ်လို့မျိုးဒီတိုင်းအစိမ့်စားရတဲ့သူလည်းရှိပါတယ်အစာလေးစေးစေးလေးအစာဖြစ်တာမဟုတ်လို့ဘလို့ပဲစားစားချက်သွန်ဖြူကတော့ကျန်းမာရေးအတွက်သူကောင်းဝင်တဲ့အစားအစာတစ်မျိုးပါချက်သွန်ဖြူမှာပါဝင်တဲ့ဆလဖာဒရပ်ပေါင်းဟာအနံ့နဲ့အရသာကိုဖြစ်ပေါ်စေပြီးတော့ကျန်းမာရေးကိုအကျိုးပြုစေပါတယ်ချက်သွန်ဖြူမှာပါဝင်တဲ့အခြားအာဟာရဓာတ်တွေကလည်းကျန်းမာရေးကောင်းစေတာမဟုတ်လို့ဖတ်ကြည့်ပါဦးမယ်နော်ချက်သွန်ဖြူမှာပါတဲ့အာဟာရဓာတ်တွေကကာဗိုဟိုက်ဒရိတ်ပရိုတင်းအမြင့်ဓာတ်မက်ဂနီဗီတာမင်စီကယ်လ်ဆီယမ်ဆီလီနီယမ်တို့ပါဝင်နေပါတယ်ချက်သွန်ဖြူစားခြင်းကနေကျန်းမာရေးအကျိုးကျေးဇူးတွေအကြောင်းကိုဆက်ပြီးပြောပြပေးမှာပါချက်သွန်ဖြူစားခြင်းရဲ့ကျန်းမာရေးအကျိုးကျေးဇူးတွေကြတော့အစာချေစနစ်ကိုကောင်းမွန်စေပါတယ်။ချက်သွန်ဖြူစားသုံးခြင်းကအစာချေစနစ်ကိုကောင်းမွန်စေတာကြောင့်ဦးလန်းချောင်းရဲ့လုံရဆောင်နာတွေကိုတိုးတက်စေတဲ့အပြင်မအီမသာဖြစ်ခြင်းနဲ့ရရန်ခြင်းတွေကိုပါတက်တာစေပါတယ်။ကိုလက်စထရောကိုကျဆင်းစေပါတယ်။ချက်သွန်ဖြူပါဝင်တဲ့အစာအစာတွေကိုစားသုံးပေးမယ်ဆိုရင်ကခန္ဓာကိုယ်ရဲ့ကျန်းမာရေးကိုထိခိုက်စေတဲ့ကိုလက်စထရောတွေကိုရောကျစေပါတယ်။ချက်သွန်ဖြူမှာပါဝင်တဲ့အလိုက်ဆင်ကကျန်းမာရေးကိုကောင်းစေတာပါ။တွေးတွေးယောဂကိုလည်းတက်တာစီပါတယ်တွေးတွေးယောဂတက်တာစီဖို့အတွက်ကျက်သွန်ဖြူကဆွမ်းဆောင်ပေးနိုင်ပါတယ်ကျက်သွန်ဖြူမှာပါဝင်တဲ့အလိုက်ဆင်ဟာတွေးဖီအားမြင့်တက်တာကိုမဖြစ်စေဘဲနဲ့တွေးကြောတွေကောင်းမွန်စွာလည်ပတ်ဖို့အတွက်အထောက်အကူပြုပါတယ်မျက်စိအားကိုကောင်းစေပါတယ်ကျက်သွန်ဖြူမှာကဆီလီနီယမ်ကွာစတင်းနဲ့ဗီတာမင်စီတွေများများပါဝင်ပါတယ်ဒီအာဟာရဓာတ်တွေဟာမျက်လုံးနဲ့ကိုပိုးဝင်တာကြောင့်ဖောင်းအစ်တာတွေမဖြစ်စေဘဲနဲ့မျက်စိအားကိုကောင်းစေပါတယ်အေးမီကျင်းကိုတက်တာစီပါတယ်ချက်သွန်ဖြူကိုအစိမ်းစားပေးမယ်ဆိုရင်ကအေးမီဖျားနာခြင်းနဲ့ချောင်းဆုပ်ခြင်းတွေကိုတက်တာစီပါတယ်အေးမီဓာရီကိုဖြစ်နေတယ်ဆိုရင်တော့ချက်သွန်ဖြူနှစ်မွာလောက်ကိုစားတာကိုလုပ်ပေးပါအသင်းအားကိုလည်းကောင်းစေပါတယ်ချက်သွန်ဖြူစားမယ်ဆိုရင်ကအသင်းအားကိုကောင်းစေပါတယ်ချက်သွန်ဖြူမှာပါဝင်တဲ့အာဟာရဓာတ်တွေကအသေးကျန်းမာရေးကိုကောင်းမွန်စေပါတယ်အစိမ်းထောက်တွေကိုတန့်စင်ပေးပါတယ်ချက်သွန်ဖြူမှာကဆလဖာဒရပ်ပေါင်းနေပါဝင်တာကခန္ဓာကိုယ်အတွင်းကဂလီဇာတွေကိုပြည့်စည်စေတဲ့အစိမ်းထောက်တွေကိုဖယ်ရှားပေးပါတယ်အယိုးစစ်ကိုလည်းတန်မာစေပါတယ်ချက်သွန်ဖြူအမွှာတဲတဲလေးတွေကအယိုးစစ်တွေကိုကောင်းမွန်စေတဲ့ဆိုတာကနည်းနည်းတော့အံ့ဩစရာကောင်းပါတယ်နော်ချက်သွန်ဖြူမှာပါဝင်တဲ့အာဟာရဓာတ်တွေကအယိုးစစ်တွေကိုတန်မာစေပြီးတော့အက်စထရိုဂျင်တွေကိုလည်းတုံ့ပြန်စေပါတယ်နှလုံးရောဂါဟာကမ္ဘာပေါ်မှာအဖြစ်အများဆုံးရောဂါတစ်မျိုးပဲဖြစ်ပါတယ်နှလုံးရောဂါသက်သာစေဖို့အတွက်လည်းချက်သွန်ဖြူကအထောက်အကူပြုပါတယ်။ကိုလက်စထရောနဲ့အဆီတွေကိုရှင်းချပေးတာကြောင့်နှလုံးရောဂါထပ်ပေါက်တာတွေကိုလည်းနည်းစေပါတယ်။ဘသူတွေကချက်သွန်ဖြူကိုမစားသင့်ဘူးလဲ။ချက်သွန်ဖြူကဆေးဘက်ဝင်နေဆိုပေမဲ့ပမာဏများများစားမိတဲ့အခါမှာတော့ဂရင်းအနံဆိုးတာတို့ဂရင်းပူတာတို့ရင်ပူတာတွေပြုတ်အန်တာတွေဝမ်းလျှောတာတွေကိုဖြစ်စေပါတယ်။ဒီဆိုးကျိုးတွေကများများစားလေလေပိုဆိုးလေလေပဲဖြစ်ပါတယ်။ချက်သွန်ဖြူကသွေးကျဲစီတဲ့တတိရှိပါတယ်။ဒါကြောင့်ငကိုကလေးကသွေးမတိတ်တဲ့ယောဂရှိတဲ့သူတွေ၊သွေးကျဲစီတောက်နေရတဲ့သူတွေပမာဏများများစားတာကိုရှောင်ပေးသင့်ပါတယ်။စစပြောထားတဲ့အချက်တွေကြောင့်ပဲဒီခွဲစိတ်မှုလောက်စီရရှိတဲ့သူတွေဆိုလို့ရှင်တော့မခွဲခင်နှစ်ပတ်အလိုကလေးကချက်သွန်ဖြူစားတာကိုရပ်ထားသင့်ပါတယ်။ကိုရင်ဆောင်တဲ့နှုတ်တိုက်မိခင်တွေမှာလည်းပုံမှန်အတိုင်းပဲချက်ပြုတ်စားရတယ်မှာပါတာကပြဿနာမဟုတ်ဘူးဆိုပေမဲ့အလွန်အကျော်များများပြပြစားသုံးမယ်ဆိုလို့ရှင်တော့စင်ကျင်သင့်ပါတယ်။အစာရောဂါရှိတဲ့သူတွေအနေနဲ့လည်းအစာအိမ်နာနေတဲ့အချိန်မှာကချက်သွန်ဖြူစားတာကိုရှောင်ဝေးတင်ပါတယ်။ကဲအခုဆိုလို့ရှိရင်ကချက်သွန်ဖြူရဲ့အကျိုးအာနိသင်တွေရဲ့စောင့်ရံရှောင်ရံတွေကိုလည်းသိသွားလောက်ပြီလို့ထင်ပါတယ်။နောက်တစ်ပတ်သဘာဝရေးလက်ဆောင်အစီအစဉ်ကနေဘယ်သဘာဝအသီးနှံရဲ့အကျိုးကျေးဇူးရအကြောင်းတွေကိုတင်ဆက်ပေးတော့မှာလေးဆိုတာကိုစောင့်မျှော်ကြည့်ရှုဖို့ဖိတ်ခေါ်ရင်းနဲ့အခုတစ်ခေါက်အစီအစဉ်ကနေနှုတ်ဆက်လိုက်ပါတယ်။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်ရှင်။